ကျောက်ဒီခွဲလေးဆံမရောက်လိုက်ဟာပြည်သူတွေကိုလှုပ်ချင်သလိုလှုပ်နေကြတာအဖေဖေတို့ပြည်သူတွေကအဲ့ဒါလည်းမမှတ်ဘူးဒီအာဏာရှင်အောက်မှာပျော်မွေ့ပြီးတော့နေခြင်းနေကြတဲ့ကြုံပျော်တွေကရှိသေးတယ်ဘောမတွေကရှိသေးတယ်ဒါကြောင့်ဖေဖေတို့ပြည်သူတွေတောင်းမကျေဘူးနော်ဒါကြောင့်တောင်းအောင်ကြည်အောင်လုပ်ကြပါတောင်းလည်းလုပ်เสียမှလို့တောင်းအောင်ကြည်ဖို့ပဲလိုတယ်တောင်းအောင်ကြည်ဖို့ပဲလိုတယ်ဘုံတို့ပြည်သူတွေပညာဘ ਹੁ တ္တဉာဏ်အလင်းရောက်ရှိအောင်ပဲနေပြီးလုပ်ပြီးစူးစမ်းပြီးဒါဆိုရင်ဘုံတို့ပြည်သူတွေတောင်းအောင်ကြည်ပြီဘုံပြည့်စုံခြင်းကဘုံတို့ပြည်သူတွေကိုဘယ်သူပဲလာလိမ်လိမ်ဘယ်သူပဲကျင်းလာထက်တဲ့လွယ်လွယ်နဲ့လက်မခံမိဖို့အဲ့ဒါသိအရေးကြီးတယ်အဲ့ဒါဆိုနေဦးတော်လည်းအောင်တယ်အခုကဟိုအမှုပညာရှင်ကလာချင်းထဲလိုက်ဟိုဖုံးကြီးကလာချင်းထဲလိုက်အကုန်ချင်းထဲသမ ्या အကုန်ခံအဲ့ဒါကြီးကမမိုက်ဘူးအဲ့ဒါကြီးကမမိုက်ဘူးဒါကြောင့်ဘုန်းတို့ပြည်သူတွေတော်လည်းလှုပ်ဆရာမလိုဘူးဘသူလာချင်းထဲထဲဟုတ်သလားမဟုတ်ဘူးသလားဆိုတာဒါလေးတွေကိုပဲကိုယ့်ရဲ့ဉာဏ်အလင်းအောင်နဲ့ခွဲခြားဝေဖန်တတ်တယ်ဆိုရင်ဒါဖုံးဖုံးတို့ကကျင့်တတ်ပြီအဲ့ဒါဆိုရင်ပဲတောင်းအောင်ကြည်တယ်ဗျာတောင်းအောင်ကြည်တယ်အခုဖုံးဖုံးတို့ပြည်သူတွေမြန်မာနိုင်ငံမှာမိမိရတော့ပန်ကာဖွင့်လို့မရအောင်အဲကွန်သုံးလို့မရအောင်ဖုံးတို့ပြည်သူတွေအရှင်လက်လက်နေကြောက်လှခံနေရတာပဲလေအဲ့ဒါဘယ်သူမှမပြောဘူးလေမပြောဘူးဆိုရင်ဒီအနာရှင်ကိုဘလိုနည်းနဲ့ငါတို့တိုက်ထုတ်လို့ရတယ်လဲဆိုတာပြီးတော့ငါတို့ကဘယ်သူမှဂျင်းထက်လို့မရဘူးဆိုတာဒီလောက်တော့သိထားရမှာပေါ့အဲ့တော့အဲ့ဒီပုံမှာဟာမီးမရဘူးပူတယ်ပူတယ်ဒီလိုကြီးပဲအော်နေလို့မရဘူးလေဘာကြောင့်ပူတာလဲဘာကြောင့်ပူတာလဲဘာကြောင့်ပူတယ်ဆိုတော့အကြောင်းတရားကိုဘုန်းဘုန်းတို့လိုက်စဉ်းစားရမှာမီးမလာလို့ပန်ကမဖွင့်လို့ပူတာအဲကောမတုံးလို့ပူတာအဲ့တော့မိပန်ကဘာလို့ဖွင့်လို့မရတယ်လဲအဲကွဘာလို့ဖွင့်မိမလာလို့ဟာမိရမလာခြင်းလို့မလာတာမဟုတ်ဘူးအရင်အလဒီအစိုးရလက်ထက်တုန်းကဒါမျိုးမှမိမပြက်တာအခုမင်းအောင်လိုက်အုပ်ချုပ်မှာဒါမျိုးဖြစ်တာဆိုတော့ဟာငါတို့အရှင်လက်လက်နေကြောင်းလှမ်းခံနေရတာဒါဆိုရင်မင်းအောင်လိုက်ကြောက်မင်းအောင်လိုက်ကြောက်ကြီးပဲလားဆိုတော့မဟုတ်ဘူးမဲအောင်လိုင်းကိုဘောမနေတဲ့အမှုပညာရှင်တွေကြောင့်ဒီကောင်တွေကြောင့်မဲအောင်လိုင်းရှင်သန်နေတာဒါတွေမဲလို့ဆိုမဟုတ်ဘူးမဲအောင်လိုင်းကိုဘောမနေတဲ့ဘုံကြီးတွေကြောင့်ဟာဒါတွေမဲလို့ဆိုဘယ်ဟုတ်မလဲမဲအောင်လိုင်းကိုဘောမနေတဲ့တိုင်းရင်းသားလက်နက်ကိုင်တွေကြောင့်ဖုံးဖုံးတို့ကအဲလိုအကြောင်းတရားတွေကိုတဆင်ပြီးတဆင်ပြီးစင်တာစင်ကန်နဲ့လိုက်ပြီးတော့ကိုယ့်ရဲ့ဉာဏ်အလင်းရောင်နဲ့အဆုံးထိစဉ်းစားရမှာဖြစ်တယ်ဟာပူလိုက်တာပူလိုက်တာငရဲပြည်ကြီးပူလိုက်တာကဲကြပါအောင်ကဲကြပါအောင်အဲ့လိုအော်နေုံတာအဲ့ဒါညံလင်းအောင်မဟုတ်ဘူးဘာကြောင့်ပူရတဲ့စဉ်းစားလေဘာကြောင့်မီးမလာလဲစဉ်းစားလေဘသူအိုးချုံနေလို့လဲစဉ်းစားလေဒီကောင်အိုးချုံလို့ရနေအောင်ဘသူတရားအထောက်ပံ့ပေးထားလဲစဉ်းစားလေဟုံးတို့အဆုံးထိသွားအဆုံးထိစဉ်းစားလေဒါဆိုအဲ့ဒီအကြောင်းတရားတွေကိုစဉ်းစားနေငါတို့ဒီဘာလုပ်တဲ့တလေဟုတ်ဒီအထိရောက်အောင်သွားရမှာအခုကပူတယ်လို့ပဲစဉ်းစားပြီးပူတယ်တခုတည်းမဲ့အဆုံးသတ်နေကြရအခုဘုန်းတို့မိဘပြည်သူတွေရန်ကုန်မန္တလေးတနင်္ဂနွေပူနေကြတယ်အဲ့ဒီပူတာကိုဘာနဲ့ဖြည့်ရှင်းမလဲမင်းအွန်လိုင်းမရှိရင်ဖြည့်ရှင်းလို့ရပြီမင်းအွန်လိုင်းကိုဘောမှနေတဲ့အမှုပညာရှင်တွေဖုံးကြီးတွေမရှိရင်ဖြည့်ရှင်းလို့ရပြီဒါလွယ်လွယ်လေးပဲအနာသိဆေးရှိတယ်အနာမသိဆေးမရှိဘူးအဲ့ဒီဥပမာအယံမှန်တယ်အယံကောင်းတယ်အခုဘုံဘုံတို့ပြည်သူတွေကအနာမသိလို့ဆေးမရှိတာအနာမသိတဲ့သူတွေကအများကြီးပဲပူရာလေးနဲ့ပဲအဆုံးသတ်နေကြတာဒီပူရာကဘာကြောက်ဖြစ်တယ်ဘသူလုပ်တယ်ဆိုတာဒီဖုံးဖုံးတို့မသွားကြဒါကြောင့်ဒီစခွေးတွေဟာတ
ပဲကြည်လိုက်ရုရှားပဲကြည်လိုက်မြောက်ကိုရီးယားပဲကြည်လိုက်ဘဲကောင်အုတ်ချုပ်ချုပ်ကောင်းကျိုးပြုတဲ့ကောင်တကောင်မှမရှိဘူးအခုထိုင်းနိုင်ငံမှာပဲကြည်ကမ်ဘောဒီးယားပဲကြည်ကမ်ဘောဒီးယားဆိုတဲ့ပြည်သူဘယ်သူမှမကြိုက်ထိုင်းနိုင်ငံလည်းဘယ်သူမှမကြိုက်ဘူးမြောက်ကိုရီးယားလည်းဘယ်သူမှမကြိုက်ဘူးတရုတ်လည်းဘယ်သူမှရုရှားလည်းဘယ်သူမှမကြိုက်ဘူးအာနာရှင်ဆိုတကောင်မှမကောင်းတာဘုံတို့ပြည်သူတွေကိုအာဏာရှင်ကဥပဒေနဲ့အုပ်ချုပ်တာမဟုတ်ဘူးဥပဒေနဲ့အုပ်ချုပ်တရားရောင်တကယ်တော့လက်နက်နဲ့အုပ်ချုပ်နေတာပဲလေငါတို့ကမပြောနဲ့ငါတို့ကမဝေဖန်နဲ့ငါတို့မကြိုက်တာဘာမှမလုပ်နဲ့လောက်တာနဲ့မင်းကိုလာဖမ်းမယ်လောက်တာနဲ့မင်းကိုစကြောရေးပို့မယ်မင်းကိုဖမ်းမယ်တတ်မယ်ဥပဒေနဲ့အုပ်ချုပ်တရားရောင်ဒါပေမဲ့တကယ်မဟုတ်ဘူးတကယ်တော့အကျန်းဖတ်လက်နက်နဲ့အုပ်ချုပ်နေတာကိုထမင်းကိုစားကိုလုတ်ကိုလုတ်ပြီးတော့ဖဖို့လို့ဘသူကကိုဆရာလာလုတ်တာအကျန်းဖတ်အုပ်ချုပ်တာဘသူခန့်ကျင်ပါလဲလူဆိုတာလူလိုပဲနေကျင်တာပဲလူလိုလည်းနေကျင်တယ်လူလိုလည်းသွားကျင်တယ်စားကျင်တယ်တောက်ကျင်တယ်မင်းအွန်လိုင်းတို့ကိုကိုခြေလေကျင်တိုင်းခြေလေလေောက်သူတို့ကျွေးထားတာတခုမှမပါဘူးသူတို့ပေးထားတဲ့လိုင်းကမောတက်နေတာမဟုတ်ဘူးသူတို့ပေးထားတဲ့မီးနဲ့တုံးနေတာမဟုတ်ဘူးကိုယ်ပဆိုင်နဲ့ကိုယ်မိုးလင်းမိုးချုပ်သုံးဆွဲနေရတာအဲ့တော့ကိုဘုံဘုံတို့ဒီအာနာရှင်ကလှုပ်ချင်တိုင်းလှုပ်တက်ချင်တိုင်းတက်ဖြစ်ချင်ခံမလားစဉ်းစားကြည့်ဘာလို့ခံရမှာလဲအဲ့လိုငြိမ်းခံနေတာကဘုံဘုံတို့မှားနေတယ်မင်းအွန်လိုင်းအာနာသိမ့်နေအသိမ့်ပေါ့အဲ့ဒီသိမ့်ပေါ့ဆိုတာကူကမှားနေတယ်ဟာသူသိမ့်ချင်တဲ့သိမ့်လို့မရဘူးလေဘာလို့ကိုရမင်းကိုစားနေတာကိုရတဲ့ကိုရက်တည်နေတာအဲ့တော့ငါတို့ကြိုက်တဲ့သူပဲဖြစ်ရမယ်ငါတို့ထောက်ခံတဲ့သူပဲဖြစ်ရမယ်ငါတို့လက်ခံတဲ့သူပဲဖြစ်ရမယ်ငါတို့ကိုဥပဒေနဲ့အကြက်ဖက်လက်နက်တွေနဲ့အကြမ်းဖက်ပြီးငါတို့အုပ်ချုပ်လို့မရဘူးငါတို့လက်ခံလို့မရဘူးငါတို့ထောက်ခံလို့မရဘူးငါတို့ရေရှည်သွားလို့မရဘူးဒီလောက်ထိဘုံဘုံတို့ကစဉ်းစားရမှာပဲဖြစ်တယ်အခုကြည့်လေဘောမတွေကကြောက်လန့်နေကြပြီဒါဘုံဘုံတို့ຫນွေဦးတော်လည်းရေးရဲ့အောင်မြင်မှုပဲအခုဘောမအကြီးစားကြီးနာမြမြမိမိစောသူရဲ့ Facebook စာမျက်နှာမှာဒါရေးတင်ထားတာဘဘို့တို့ပြည်သူအများအခု wine share နေကြတယ် wine တင်နေကြတယ်သူရေးထားတဲ့စကားလုံးကတော့ပြည်သူတွေကြားတဲ့ကိုတွားရင်တတိထားပါတဲ့သူတို့မလုံခြုံတော့ဘူးတဲ့ပြည်သူတွေကြားတဲ့ကိုတွားရင်သူတို့ဘောမတွေဖုံးမပြောပါနဲ့တဲ့နိုင်ငံရေးအကြောင်းတွေမပြောပါနဲ့တဲ့ဟောသူတို့ဘောမမှန်သိအောင်မနေပါနဲ့တဲ့ဟဲ့မသိရင်ပဲဖုန်းတို့ပြည်သူကအာနာသိမ်းထားတယ်လို့လူနေနော်သူတို့မှကြောက်လန့်နေကြပြီသူတို့လူကြားသူကြားတဲ့ကိုအခုမသွားရကြတော့ဘူးတကယ်လို့မဖြစ်မနေသွားရမယ်ဆိုလို့ရှိရင်လေတဲ့ဖုန်းမပြောပါနဲ့တဲ့နိုင်ငံရေးကြောင့်နေမပြောပါနဲ့သူတို့ဘောမတွေဆိုတာလူအသိမခံနဲ့တို့တို့တိတ်တိတ်နေတဲ့ကယူဒီဇိုင်းနဲ့ကယူဒီဇိုင်းနဲ့တော့ကယူဒီဇိုင်းနဲ့စားအဖေလို့လဲဆိုရင်ဘောမမှန်သိရင်တို့မလုံခြုံတော့ဘူးတဲ့တော်တော်ကြောက်လန့်နေကြပြီဒါတော့မှတို့ကိုမင်းအောင်လိုင်းကတနက်တီထုတ်ပေးထားတယ်နော်ဘောမတိုင်းဘောမတိုင်းမင်းအောင်လိုင်းရှိမှတနက်လာထုတ်လို့ရတယ်ဟောဘောမတွေမှာပြည်သူကြားတဲ့ကိုမတော်ရဲမဆိုင်ရဲမလာရဲမတော့ရဲရအောင်သူတို့ကကြောက်လန့်နေအဲ့ဒါຫນွေဥတော်လည်းအောင်မြင်မှုပဲဘဝတို့ပြည်သူတွေကຫນွေဥတော်လည်းကိုတချို့အထင်သေးသွားတာရှိတယ်တဲ့ຫນွေဥတော်လည်းကမပြီးတော့ပါဘူးဘာဖြစ်တယ်ညာဖြစ်တယ်ဒါပေမဲ့သူတို့ຫນွေဥတော်လည်းကိုစိတ်ဝင်စားသလားဆိုမဝင်စားကြအောင်ဒါကြောင့်ဘဝတို့ပြောချင်တာကຫນွေဥတော်လည်းကိုစိတ်ဝင်စားနဲ့နားထောင်ပြီးဘဝတို့အကုန်ပြောပြပြီးမယ်ဘဝတို့မှာတာဝန်ရှိတယ်
နွေဦးတော်လည်းကိုအမြဲတမ်းအချိန်နဲ့တပြေးညီစောင့်ကြည့်နေတာနွေဦးတော်လည်းကမပြီးစရာလည်းအကြောင်းမရှိဘူးအခုတော့ဘောမာရီကလူကြားတဲ့သူကြားတဲ့တောင်ပြည်သူကြားတဲ့တောင်မသွားရဲတော့သူတို့မှကြောက်ကြောက်လန့်လန့်ကိုဖြစ်နေပြီအဲ့ဒီအကြောက်တရားတွေနဲ့ဘဘုံတို့ပြည်သူတွေကိုသူတို့စပြီးအုပ်ချုပ်ခဲ့တာစပြီးအနိုင်ကျင့်ခဲ့ကြတာအခုတော့သူတို့ဝတ်ကောင်းကောင်းလည်နေပြီဘယ်မှမသွားရဲတော့ဘာမှမလုပ်ရဲတော့အဲ့ဒါဘဘုံတို့ຫນွေဦးတော်လည်းရဲ့အောင်မြင်မှုပဲမဟုတ်ဘူးလားအခု2023ဧပြီလကစပြီးတော့လက်နက်တွေလက်နက်တွေအများကြီးအများကြီးစစ်တပ်ကဘဘုံတို့ကို main sponsor ပေးပြီးထောက်ပံ့ကြတယ်ပီဒီအေတောင်ဝယ်စရာမလိုဘူးတိုင်းသားလက်နက်ကိုင်တောင်ဝယ်စရာမလိုဒီအေဘယ်လကလအတွင်းမှာကိုစကွေးတွေသေးလိုက်တာသေးလိုက်တာဆိုတာထောင်ကနန်းတောင်ကနန်းရှိတယ်အဲ့ဒါຫນွေဦးတော်လည်းရဲ့အောင်မြင်မှုမဟုတ်ဘူးလားအခုစစ်ကောင်စီကိုဘယ်သူမှမထောက်ခံတော့ဘူးအခုစစ်ကောင်စီကိုဘောမတဲ့တိုင်းသားလက်နက်ကိုင်ဘဏ္ဍာကောင်ရှိလို့တော့၄កောင်၅កောင်ကလွှင့်ပို့မရှိဘူးအဲ့ဒီ၄កောင်၅កောင်ကလည်းဘာလက်နဲ့အင်အားမှမရှိဘူးအဲ့တော့ဘိုးတို့ဒီຫນွေဦးတော်လိုင်းကြီးလောက်အောင်မြင်တာဒီဘာရှိမလဲဘာမှမရှိထိုင်းတို့စင်ကာပူတို့မှဆိုရင်ဒီစစ်တပ်အတိုင်းအဝန်ကမိသားစုတွေထွက်ပြေးကုန်တာမနေဘူးပဲမနေဘူးပဲအခုအဲ့ဒီဘောမနန်းမြတ်မြတ်မိမိဆိုကဘာမှလဲဆိုရင်ကုသိုလ်တွေမြတ်မြတ်လုပ်ကြပါတဲ့တေသွားရင်တော့မှသူတို့နောက်ပါကုသိုလ်တွေမြတ်မြတ်လုပ်ပါတဲ့ဒါပေမဲ့မပူနဲ့စိတ်ချဘောမတွေကအစသေရင်အကုသိုလ်ဇောင်းထိုးကြမှာပဲငရေပြည်ဇောင်းထိုးကြမှာပဲဘာဖြစ်လို့လဲသူတို့လုပ်ထားတဲ့အကုသိုလ်တွေကနဲမမနေတာကုသိုလ်တပည့်ငရဲတပိတ်သာဆိုတာအဲ့ဒါစစ်ခွေးတွေကိုပြောတာဘောမတွေကိုပြောတာဒါကြောင့်စစ်တပ်ထဲမှာလဲစစ်တိုက်စရာစစ်ခွေးတွေကမကြံတော့ဘူးအခုဘောမတွေကလဲသူတို့ကိုတနက်ပေးကင်ထားတာတော့မှသူတို့မှပြည်သူကြားရဲကိုမသွားရဲမလာရဲလောက်အောင်ကြောက်လန့်နေကြတယ်အဲ့ဒါကဘဘုံတို့ရဲ့ຫນွေဦးတော်လိုင်းကြီးလို့ပြောရင်ဘဘုံတို့ຫນွေဦးတော်လိုင်းကြီးရဲ့အောင်မြင်မှုလို့ပြောရင်ဒါကြောင့်နှစ်သက်လဲရောက်ဖက်စစ်လဲပြောက်စခွေးနီကို2023ဆိုတာအယံမှန်ကန်တဲ့ဇာတ်ဖြစ်လာလိုက်ပဲ2023ကုန်ဖို့အတွက်နောက်ထပ်10လတောင်ကြံပါသေးတယ်အဲ့ဒီ10လကိုမင်းအောင်လဲခံပါလားဒါတော့မှဘုံဘုံတို့တွေးထားတာတမယ်ရိုးကြဘာရပြန်ကြားတဲ့ပြန်စစ်တိုက်တာကိုပြောတာနော်အေးမမြင်ရတဲ့မမြင်ရတဲ့ကျိုးဆိုးကြမှာဆိုးတွေကသူတို့ကိုဝင်လာရင်ဘယ်လိုလုပ်မလဲဆိုကြပါစို့မင်းအောင်လိုင်းကြီးကားတိုက်လို့ထေသွားတယ်လင်းပြက်ချက်လို့ထေသွားတယ်အဲ့လိုမမြင်ရတဲ့ကျိုးဆိုးကြမှာဆိုးတွေလေတိုက်လို့လေစင်နာမောင်းကြီးတိုက်လို့ထေသွားတယ်ဒါဆိုရင်ဘယ်လိုလုပ်မလဲဒါကြောင့်မမြင်ရတဲ့ကျိုးဆိုးကြမှာဆိုးတွေမပါသေးဘူးရိုးရိုးတွက်ရင်တော့မှမင်းအောင်လိုင်းတို့အုပ်စုကနောက်ထပ်ရှစ်လခံပါမလားဒါဘဘို့တို့တွေးကြည့်လိုက်တာပေါ့နော်။ဒါကြောင့်အေးနောက်ထပ်ရှစ်လကခတ်အောင်နေစမ်းပါလို့ဘဘို့ကမင်းအောင်လိုက်စစ်ခွေးတွေကိုဒါလေးပဲပြောချင်တယ်။နောက်ထပ်ရှစ်လခတ်အောင်ဂယုစမ်းနဲ့ကိုယ့်ဘက်ကိုနေကြ။အဲ့ဒါရှစ်လခတ်နေဆိုရင်ကံကောင်းလို့ပဲ။ဒါတော့မှဂျိုးစိုးဂျမစိုးတွေကဘလို့နီးနဲ့သူတို့အသက်တွေကိုလာခေါ်သွားမလဲဆိုတာဒါမသိရသေးဘူးနော်မမြင်ရတဲ့အကုသကံတွေကရှိသေးတယ်ဒါကြောင့်မင်းအောင်လိုက်စစ်တကကောင်းနေနောက်တဲ့ရှစ်လခန်းအောင်သာကိုကိုကိုအာတင်းပြီးနေကြစမ်းပါလို့ဘဘုကပြောကြရင်လည်းဘဘုရဲ့လက်ကလေးကိုအစိုးသက်လိုက်ပါအလုံးပြည်သူပြည်သားအပေါင်းတို့ကြမ်းမှချမ်းသာကြပါစေ။